Your hobby into the business here. Channel for your raising craft Chinese or channel sauble ဖြစ်ပါတယ်ဒီ sauble မှာအဓိကအဖြစ်အပိုင်းနှစ်ပိုင်းပါပါတယ်ပထမပိုင်းကတော့ raising ကိုဘယ်လိုလုပ်စနစ်တကျဖြစ်အောင်တခြားအဆင့်တိုင်းတဆင့်ချင်းစီစနစ်တကျနေရေးချင်ရေးပြသထားပါတယ်ဒုတိယပိုင်းကတော့ channel ပြုလုပ်တဲ့အပိုင်းလေးဖြစ်ပါတယ်ကိုလုပ်ထားတဲ့ raising ပစ္စည်းလေးတစ်ခုကိုဘယ်လို step မျိုးလေးနဲ့လုပ်ထားတယ်တော်ပြီးတော့ကိုကဘသူစီရ inspire လုပ်တဲ့စားတဲ့အချက်လက်လေးတွေကိုဒီစာအုပ်လေးထဲမှာရေးမှတ်နိုင်ဖို့အတွက်ကျွန်မက inspire ဆိုတဲ့အပိုင်းလေးတစ်ပိုင်းထည့်ပေးထားပါတယ်။နောက်ထပ်တစ်ပိုင်းကတော့မိမိပြုလုပ်ထားတဲ့ပစ္စည်းရဲ့ reason တန်ဖိုးကုန်ကျစရိတ်နဲ့ packaging ကစပါတော့ဘယ်လောက်ထိထည့်ထားတယ်ဆိုတဲ့ပမာဏလေးကိုတွက်ချက်လို့ရအောင်ကျွန်မက photo scrapbook ဆိုတဲ့ကဏ္ဍလေးကိုထည့်ပေးထားပါတယ်။photo scrap book မှာဆိုလို့ရှိရင်နောက်ဆုံးပေါင်းထွက်လာတဲ့ပမာဏကမိမိပစ္စည်းတစ်ခုရဲ့တန်ဖိုးတွက်လို့ရမှာဖြစ်ပါတယ်။နောက်ပြီးတော့ဒီပစ္စည်းကိုအကယ်၍များမိမိကပြန်ရောင်းဖို့ဖြစ်လာတယ်ဆိုလို့ရှိရင်ဘယ်လောက်ဈေးနဲ့ပြန်ရောင်းမလဲဆိုတဲ့ဈေးနှုန်းမှာတွက်လို့ရနိုင်တဲ့အခြေအနေကြီးရောက်အောင်လေးစီစဉ်ပေးထားပါတယ်ရှင်။နောက်ထပ်တစ်ပိုင်းကတော့ free note နဲ့ dotted note ဖြစ်ပါတယ်။ဒီစာအုပ်ရဲ့ dotted note မှာဆိုလို့ရှိရင်ပုံဆွဲလို့ရအောင်လို့ကျွန်မက dot တစ်ခုနဲ့တစ်ခုကို scale ကြပြီးချပေးထားပါတယ်။မိမိကို reason ပစ္စည်းတစ်ခုလာအပ်တဲ့အခါမှာပုံချမ်းလေးဆွဲထားခြင်းနဲ့ဆိုလို့ရှိရင်တော့ dotted note မှာစနစ်တကျလေးကိုပုံချမ်းဆွဲနိုင်ဖို့အတွက် dotted note လေးကိုအသေးချာလေးစီစဉ်ပေးထားခြင်းဖြစ်ပါလိမ့်ရှင်။နောက်ထပ်တစ်ပိုင်းကတော့ customer တွေကိုစီပစ္စည်းလာအပ်တဲ့အခါကျရင်ဒီပစ္စည်းကိုကိုကဘယ်နည်းမှာ order လေးလက်ခံထားတယ်ပြီးတော့ customer ရဲ့အချက်လက်နဲ့ကိုဒီ PC ကိုပြန်အပ်ရမယ်နည်းစားတဲ့ရက်စွဲလေးကိုမှတ်ထားဖို့အတွက်ဈေးနှုန်းလေးကိုမှတ်ထားဖို့အတွက် customer order form ဆိုပြီးတော့ order form လေးကိုစနစ်တကျလေးစီစဉ်ပေးထားပါလိမ့်ရှင်။နောက်ဆုံးအပိုင်းကတော့ monthly planner ဖြစ်ပါတယ်။ဒီ planner ကတော့ကိုဒီတစ်ပတ်တစ်လတစ်နှစ်အတွင်းမှာမလုပ်မလဲဆိုတဲ့ဟာကိုချပြီးတော့ကြိုတင်စီစဉ်နိုင်ဖို့အတွက် monthly planner လေးထည့်ပေးထားပါတယ်။ monthly planner ရဲ့နောက်ဆုံးမှာ letter to zeros ကဏ္ဍလေးပါပါလေ။ letter to zeros ဆိုတဲ့ကဏ္ဍလေးကတော့ကျွန်မကိုအကြောင်းအရာလေးပဲဖြစ်ဖြစ်ပြန်ပြီးတော့ reply ပြန်ခြင်းလား feedback ပေးခြင်းလားဒါမှမဟုတ်ကျွန်မစီကိုအကူအညီတောင်းခြင်းလား reason နဲ့ပတ်သက်ပြီးတော့မေးမြန်းခြင်းလားဒီကိစ္စပဲဖြစ်ဖြစ်ရေးပြီးပြန်ပို့ပေးမယ်ဆိုလို့ရှိရင်တော့ကျွန်မညီလေးတာဘာလဲဖြစ်ပါလိမ့်ရှင်။အားလုံးနဲ့ကျေးဇူးတင်ပါတယ်ရှင်။